ဘာမှပြောချင်လဲဆိုတော့အဓိကဇော်မင်းလုံးတော့ကျွန်တော်ပြောချင်တာကတော့ကျွန်တော်ပြောရမှာမဟုတ်တော့သူကမင်းအောင်လိုင်းစီပြန်ပြီးတော့မင်းအောင်လိုင်းနဲ့မျက်နှာချင်းဆိုင်ပြီးတော့မှမင်းအောင်လိုင်းမျက်နှာကိုကြည့်ပြီးတော့မင်းရဲ့လောက်ရက်ကမိုက်ရဲဆိုင်နေဆိုပြီးတော့သူကမင်းအောင်လိုင်းမင်းကိုထောက်အောင်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အဓိကဒီအာနာသိမ်းမှုဖြစ်စဉ်နဲ့ပတ်သက်လာပြီးတော့ပြောရမှာပေါ့နော်။ပြည်သူတရားလုံးကတင်မြှောက်ထားတဲ့ဒီဒီမိုကရေစီအစိုးရကောပြီးတော့ဒီပြည်သူလူထုအပေါ်မှာငါမှလက်နက်ရှိတယ်ငါမှတနက်ရှိတယ်ငါလှုပ်ချင်တာလှုပ်လို့ရမယ်ဆိုတော့သူရဲ့အတွေးတွေနဲ့ပေါ့နော်သူရဲ့အဲ့ဒီလိုမျိုးဖြစ်လာတဲ့အပေါ်မှာဒါဒီဖြစ်ခြင်းတွေကတနိုင်ငံလုံးတိုင်းတိုင်းမငြိမ်သက်မှုတွေဖြစ်လာတယ်နော်ဒီအကောလုံးပြည်သူလူထုတရားလုံးလည်းဒီအာဏာသိမ်းလိုက်တဲ့အပေါ်မှာဒုက္ခတွေရောက်လာတယ်ကျွန်တော်တွေ့ရတယ်ဒါကြောင့်မို့ကျွန်တော်ရဲ့လှုပ်ရက်ကိုဇော်မင်းလုံးကဒီလိုမျိုးပြောရမယ်ဆိုရင်တော့အဲ့ဒီမိကိုကတော့မင်းအောင်လိုင်းကိုပဲပြန်ပြီးတော့မိကိုထုတ်ပါလို့ကျွန်တော်ပြောချင်တယ်ဒီလိုကတည်းကမလို့ရမင်းတို့ကုံတွေရုံဘာဖြစ်လို့ဒီကတိုက်ဖြစ်ရတာလဲဆိုကုံတွေရုံကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီနေဇက်ပေါ့နော်နေဇက်ဝင်ဝင်အကောင်းဆုံးလို့ကျွန်တော်တို့ပြောလို့ရတယ်အဓိကဒီဝင်ဝင်တွေကလည်းကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်အခုလက်ရှိကျွန်တော်တို့ဒီစစ်ကောင်စီဒီအဓိကဒီကျွန်တော်တို့ပြည်သူလူထုကိုတတ်နေတဲ့ဒီလက်နက်ခဲယမ်းတွေသူတို့ရဲ့ budget တွေပေါ့အဓိကဒီဒီကနေပဲရရှိတာကျွန်တော်တို့သိရတယ်ဒီရည်တော်တော်များများရရှိတာဇော်မဲလုံးပြောတဲ့အထက်မှာပါပါတယ်နော်ဒီဘီလီယံနဲ့ရှိပြီးတော့မှဒီဝင်ငွေတွေအများကြီးဟိုဒါပြောသွားတာရှိတယ်ဒါအဓိကကျွန်တော်တို့ကပြန်ကြည့်မယ်ဆိုရင်ဒီဝင်ငွေတွေကအဓိကနိုင်ငံဘန်ဒါဝင်ငွေတွေဖြစ်တယ်ဒီနိုင်ငံမှာပြန်ပြီးတော့မှနိုင်ငံအတွက်ဖွင့်ပြိုးဖို့တိုးတက်ဖို့နိုင်ငံကိုပြန်ပြီးတော့မှဒါဟိုဒီဘတ်ဂျက်တွေဒီစီနယ်အသီးသီးကနေကျွန်တော်တို့သိရတာဒါဖွင့်ပြိုးအောင်ချပြရမှာဖြစ်တယ်ဒီအပေါ်မှာဒါတွေကိုကျွန်တော်တို့မတွေ့ရအဝေးကိုမကြည့်နဲ့ကျွန်တော်တို့အခုလက်ရှိကရင်ပြည်နယ်ဒီနယ်ဇက်ထဲမှာကိုပဲကြည့်ဒီဒီကရင်ပြည်နယ်ဒီနယ်ဇက်မှာဝင်တဲ့ဝင်ွေတွေကဒီကရင်ပြည်နယ်နယ်ဇက်မှာတော့မှဖွင့်ပြိုးမှုမရှိဘူးအခုမြောက်ဒီမှာခင်ဗျားတို့မြင်ရမယ်အခောက်ဦးကြီးတွေအဟိုတယ်ကြီးတွေအစားအသောက်ဆိုင်ကြီးတွေဒါတွေကအကုန်လုံးကတရုတ်တွေရဲ့လောက်ွက်တွေပဲဖြစ်တယ်နော်ဒီတရုတ်တွေလောက်ွက်ဆိုတာကလည်းဒီတရားမဝင်ပြီးပွားရေးတွေလုပ်နေတယ်နော်ဒီမောင်ကိုလောင်းကစားတွေဦးအမျိုးအများကြီးပေါ့ဗျာအမှုရှင်နဲ့အဲဒီလူစရနဲ့ပတ်သက်လာတယ်အဲဒါတွေကကျွန်တော်တို့ပြည်နယ်ဖွင့်ပြိုးတယ်လို့ကျွန်တော်တို့ပြောလို့မရတခြားနေရာမှာပြန်ကြည့်မယ်ဆိုရင်ဒီကနေ့ဒီချိန်ကြီးကကျွန်တော်တို့ကျေးရွာတွေမှာလမ်းတစ်ဆောင်ဒီကနေရတဲ့ဝင်ဝင်တွေနဲ့ဖောက်ပေးတာကျွန်တော်တို့မတွေ့ရကျေးရွာတွေဆိုလည်းဘာမှဒီအလဲတွေမြေတွေဒီရာသီတွေ20ရာသီလုံးလုံးလှုပ်ရှားနိုင်အောင်လဲဘာတွေမှဟိုလုပ်ပြီးပေါ်ဆောင်ပေးတာကျွန်တော်တို့မတွေ့ရဒါကြောင့်ဒီကုံတွေဆိုမှရရှိတဲ့ဝင်ငွေတွေကစစ်ကောင်စီရဲ့လူသက်လက်နက်တွေဝယ်ပေးတဲ့ဝင်ငွေတွေဖြစ်တယ်စစ်ကောင်စီကိုတက်ဆိုးစေအောင်ရက်တိနိုင်ဒါဝင်နေတဲ့ဝင်ငွေလမ်းကြောင်းဖိတဲ့ပတ်ကြောင့်မလို့ကျွန်တော်တို့ကဒီကုံတွေဆိုအတိအကထားပြီးတော့ကျွန်တော်တို့ဟိုဝင်ပြီးတော့ဖျက်ဆီးပေးရတာဖြစ်တယ်လူငယ်တယောက်အနေနဲ့အမှန်တရားပဲအမုန်းခံပြီးပြောအောင်ပါပဲကျွန်တော်စစ်စင်ရင်လောက်လာတဲ့ဒီမိနစ်ကကျော်ကာလအတင်းမှာနန္ဒမြဥဆောင်တဲ့စစ်စင်ရေးဆိုလို့ကျွန်တော်ကမှမပြည့်ဘူးစစ်စင်ရေးတစ်ခုဥဆောင်နေဆိုတာကတော့ဒီစစ်စင်ရေးနဲ့ပတ်သက်တဲ့ကိစ္စအဝဝစစ်စင်ရေးနဲ့ပတ်သက်တဲ့တာဝန်ယူမှုတာဝန်ခံမှုစစ်စင်ရေးနဲ့ပတ်သက်တဲ့ပုံကြမ်းမှုတွေအားလုံးတာဝန်ယူပြီးတာဝန်ခံရမှာဖြစ်တယ်ပါဇက်နဲ့လိုက်ပြောပြီးတော့ငါဥဆောင်နေပါတယ်ဥပမာငါလုပ်နေပါတယ်လို့ပြောလို့ရတဲ့ကိစ္စတော့မဟုတ်ဘူးတခါတလေကြရင်လည်းကျွန်တော်တို့စိတ်ထဲမှာလုံနေရတဲ့ရဲဘော်တွေအခြေချင်းပြည်သူတို့ရဲ့အခြေချင်းကလည်းဒါတွေဒီလိုမျိုးမဟုတ်မမှန်တဲ့တည်င်းတွေကြောင့်အများကြီးစိတ်ဓာတ်တွေပြက်ကြရတယ်စိတ်ဓာတ်တွေရှိခိုက်ရတယ်ဒါကြောင့်မို့အတိအကပြောချင်တာအခုဒီစစ်စင်ရင်ထဲမှာကျွန်တော်တို့လမ်းပေါ်မှာပြန့်နေတဲ့တပ်ပုံမခုတုံးခုတွေ့ရတယ်ကျွန်တော်တို့ဟို9ရက်ရထားတဲ့ပုံကတော့ဒီပြောမယ်ဆိုရင်ကျွန်တော်တို့အောက်ရှိမှာတွေ့ဆုံညှိနှိုင်းပြီးတော့မှသူတို့တိတ်တိတ်လှုပ်ဆောင်နေတာရှိတယ်။ဒါပေမဲ့အဲ့ဒီအပေါ်မှာနောက်ထပ်ဓာတ်ပုံတွေနာမည်နဲ့ရထားတဲ့ပုံတွေပါလေပေါ်လာတာလေကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့အဲ့ဒါတွေကတော့ဒီစစ်စီရင်နဲ့သက်ဆိုင်မှုမရှိဘူး။စစ်စီဒီစစ်စီရင်နဲ့သက်ဆိုင်မှုရှိတာကကျွန်တော်တို့အောက်ချီကပထမ9ရက်ပေါ်တဲ့ဓာတ်ပုံကိုတော့ကျွန်တော်ဒီပြုပေးလို့ရတယ်။ဒီစစ်စီရင်နဲ့ပတ်သက်ပြီးအသေးစိတ်ကျွန်တော်မြင့်နိုင်ရှင်းလင်းထားတာပဲရှိတယ်။ဒါကြောင့်မို့နာမည်ဥဆောင်တဲ့စစ်စီလို့ပြောမယ်ဆိုရင်တော့ဒါကိုကျွန်တော်အနေနဲ့တော့လုံးဝလက်မခံဘူး
那那面来出行那不得一个，那么多少你。你要的各个类我里的交流嘛，这些路开了都无啥目的，看嘛就那么定。其实现在这个把家路开了是吧？这个其实现在到就那路的，电力也无啥目嘛，别多了哦。电力也跑了新的别多了，把家来说的，电力也跑了新的把家多了喽。表面说的，俺们就那没个投资下的，是两年的。你看哈，都出家了来落地的啊，的安息那边在比表了的是的，安息的电力安息那来你那里表呢？咱们就那标准拿到，就那都第几年第几年的，就那都啊，第几年有业务，第几年有保利息呢？就那都多呢的，就那第几年业务保利息啊的优先呢？就那都啊，比较去年在六大家阿龙龙苗部啊，阿那先用大部说吧，但就那都少点的目的保利息啊，实际在去的。咱们提宝马包括爷爷的，抽的抽到哎高上班的啊，包括爷爷的都你们都打的到西港西嘛不呢？哎，打的啊到木南嘛没散呢，哎的木南没散呢，还有就那都第几年的古龙有衰退了，啊第几年有啊。我西港现在帮你吧的，安溪弄你吧的，表你的是啦，都打咯。我十岁了都不见到你呢，把走路来说咯。今年这个天气，见到阿那等比这个来，见到天牛也木包了，现在多你了，带过来帮你啊，来一段么难搞的。你实习帮你啊，来一段么难搞。啊，第一帮忙嘛的，确实确实啊，包括爷爷刚上你个咯，都屋的里刚上西港西嘛不能打咯。我第一帮忙的，你包了西也，西米西港我们来哪边呢？啊，多你来一个西港西没打的，见到多。爹你的苦路路就能说太比表路没压住。啊大家我就能说谢谢谢谢大家嘛编辑没说啊到时候的就能说要爹你也恰到的无法的爹你恰到的或者是两天那边就能谢谢破伤你来去的。一路路路把那表情来说一到了夜嘛他里站了娘一个人我随便家里啊的就能说一家的明明有目的吧明明有目的。我的国家的来牛牛为啥目的就能买一三年了对了。啊这个地道了也嘛标准了啊其实你都过过别别地方路嘛。啊过来是一年就能明了地道了也嘛啊乱里乱去的。把他妈年的乱了标了一样标了。标了你样嘛不老地标了算。啊你这就是啊库别等到路嘛那片别等到路路。啥的呀来套的这月比这月。咱们米币嘛帮忙没漏。把手帮忙没漏不要再带呗。一路乱的乱就能对了。那他的乱了漏的。啊那些标价物米币照顾是对对对对对对对漏的那标物。一路乱的乱了就能对了。那乱的乱标了没标漏了没漏。人家干啥都要过去这个都来弄。一路一路啊都乱的弄对呀。那从乱到标来标来漏来漏的。还有没来跟那个对呀。大家我记住路路的交警那个。你比嘛过过别别地步路啊的。人家改为用地方货比较嘛。到了也漏的路可能就能收路路那样。一处的。就你放过别人那干那的个，就那肉的啊，天嘛，轻轻的，比如牛肉，轻轻，你虽然嘛，但那些大轻轻的，谁家搬个，然后用积木搬哦，这西洋老米家的了，就那个难贵啊，大家么比如牛肉那个，比较标准那个咯，我老来的老的苦包嘛，苦苦的那嘞，大哥，我最喜欢卤面。我们妈你那表妹说我们不要到阿那些表家水钱的阿姨表家水钱的都叫我们不要干你知道吗姑你奶的了套班奶的了姑你套班的但是那几个收入进来姑也套班目的你找来也有安阳批双部在这些弄你的这件事情进来也不是有的套班知道吗在那个家里面好吧，就先嘛，来了，阿拉怎么了？这个路都没在一块，没在一块。